channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါပရိသတ်ကြီးဘုန်းကြီးဒီနေ့အေးချမ်းမှုနဲ့ပတ်သက်ပြီးတော့ပဲတရားတော်လေးတစ်ခုဟောမယ်အေးချမ်းမှုရဲ့နောက်ကွယ်မှာဘာဖြစ်ရှိမလဲအေးချမ်းမှုရဲ့နောက်ကွယ်မှာတန်ရောစဉ်ဖြတ်နိုင်ခြင်းအရေးချင်းရှိတယ်ပြတ်သားခြင်းအရေးချင်းရှိတယ်တတိရင်ဆိုင်နိုင်ခြင်းပေါ့လောကရန်ကိုရင်ဆိုင်နိုင်ခြင်းတတိတွေရှိတယ်ဒီဝဲချက်ကလည်းမှန်ကန်တယ်ခိုင်မာတယ်အေးချမ်းမှုဆိုတဲ့ဒီဝဲချက်ရှိတာနဲ့တပြိုင်နက်တာမန်လူတွေပျော်မွေ့တဲ့အရာမျိုးတွေကိုရှောင်တယ်ဖြတ်တယ်မြတ်စွာဘုရားယောဂီတွေအတွက်အနောက်ဆက်ဖြစ်စေသောတရားတွေဟောတာတဲ့တဲမှာဘတ္တရာမတာစကားပြောခြင်းနဲ့မွေးလျော်မှုအေးချမ်းမှုကိုဖြတ်စည်းတယ်။သင်္ကနိကာရာမတာအပေါင်းအသင်းနိုင်မွေးလျော်မှုအေးချမ်းမှုကိုဖြတ်စည်းတယ်။ပြုရသူတော်ကောင်းများသည်အေးချမ်းမှုကိုသာအဓိကပန်းနိုင်အဖြစ်ထားတဲ့အခါမှာစကားနယ်လာလိမ့်မယ်ပြီးရင်အပေါင်းအဖော်ကိုမမွေးလျော်တော့ဘူးဒါကြောင့်လဲအေးချမ်းကြတယ်အေးချမ်းမှုကိုအနောက်ဆက်ဖြစ်မဲ့အရာမှန်သမျှကိုပယ်ရှားတယ်ရည်ပဲချက်ကခိုင်မာနေပြီအေးချမ်းမှုစီပဲသွားတယ်ဒါကြောင့်မလို့တာမလူတွေရဲ့ပြုမှုပြောဆိုဆက်ဆံပုံလေးနဲ့တူမှာမဟုတ်တော့ရောအလုံးသောလူသားပေါင်းတို့ဒီလည်းပဲအေးချမ်းခြင်းကြတာပါအေးချမ်းခြင်းတော့လည်းပဲအဲ့လိုအရေးချင်းမျိုးတွေကိုမပြိုးထောင်တဲ့အခါမပြတ်သားတဲ့အခါနှွေကြတဲ့အခါအေးချမ်းမှုကိုတိဆောက်လို့မရဘူးဖြစ်နေကြတာအတော့ဘုန်းကြီးကတော့ကိုယ်ပရိသတ်တွေကိုတရားစစ်တရားမှန်ဂိမ်းပြီးတော့တကယ်ကျင့်တဲ့အတိုင်းကျင့်ပြီးအေးစေခြင်းပါလေ။အေးလေအေးပါစေလို့အမြဲလဲဆုတောင်းပေးတယ်။ကိုယ့်အတွက်မလိုအပ်သောအရာတွေအတွက်အချင်းကုန်မခံဘဲနဲ့တကယ်လိုအပ်သောအရာတွေကိုသာဥစားပေးပြီးတော့လုပ်။အေးချမ်းမှုကိုပံ့ပိုးမဲ့အရာတွေကိုသာလုပ်။အေးပါစေလို့အမြဲဆုတောင်းပေးပါလေ။ဘယ်လိုအခက်ခဲပဲကြုံပါစေအဲ့ဒီအခက်ခဲတွေကိုကျော်ဖြတ်နိုင်ပါစေလို့အမြဲဆုတောင်းပေးပါတယ်ဘယ်လိုပြဿနာပဲကြုံကြုံအဲ့ဒီပြဿနာတွေကိုရင်ဆိုင်ကျော်လွှားနိုင်ပါစေလို့ဆုတောင်းပေးပါတယ်အဲ့တော့အေးကြပါစေလို့ဘုန်းကြီးနောက်ဆုံးဆုတောင်းပေးရင်ဒီကောင်ကျော်ပါတယ်ကဘာသူကဘာသာအပေါင်းအေးချမ်းစွာနေနိုင်ကြပါစေ